had taught her that if you ever get lost in the forest, the best way to find people is to follow the water, which after 11 days of walking beside the river is exactly what happened. Julianne's story is a reminder that each one of us exists as a composite of those things that we have acquired over time. The teachings, the wisdom, the reprimands, the recurring practices and patterns. We are not singularities of any one given talent or one given feeling or one given moment of success or failure. And this is a good thing. Because at some point, each of us will have a moment in life when our world comes apart. When we lose our wings and we find ourselves with a great challenge before us. And in those moments, we will need the many years of things we've learned and acquired from the people who cared about us and who helped us in order to find our way back. There are many things that make you who you are, and they can be changed and improved one by one if you want them to. We are each 6 million pieces, small things combined together that give way to movement, to flight, to going somewhere, to living another day, and becoming who we long to be. This is Lori Whitman. In 2019, Lori began a new role at Parkview Health, a healthcare system that employs 13,000 healthcare workers across 10 locations in Northeast Indiana. When she began, Lori didn't know exactly what her new job would look like. And then 6 months into it, the COVID-19 pandemic began. She wasn't sure what she would do or how she could help people. This is Tony McCarroll, a catering and banquet manager at Parkview. He too suddenly found his job to be unrecognizable when the pandemic began. He was reassigned to another location and asked to fill whatever at-your-request role was needed at a given time. This is Jamie Genshin, who works in the emergency department at Parkview. For years, she's been used to being exposed to infectious diseases at her job. But suddenly in 2020, she went home from work and the disease was still there. She went to the store, and the disease was still there. Everywhere she went, the disease was still there. This is Will Curry, the pastor of a church in Fort Wayne and one of the many chaplains at Parkview. As he led and shepherded others through one of the darkest seasons in recent history, he thought often of the biblical story about Job. Tragedy was all around him. This is D'Artagnan Williamson, a manager in Parkview's financial clearance and counseling. D'Artagnan has been at Parkview for over 20 years, but 2020 became especially hard when a close friend of hers, a director whom she worked with, passed away from cancer. This is Dr. Joseph McCollum, a GI medical oncologist. In the middle of watching the world suffer from the multiple waves of COVID-19, Dr. Joe was responsible for staying with the fight against cancer. Normally, he would spend lots of time in person with his patients, but now most of his human interactions had been reduced to a video call. And this is Rose Cabo, an expert RN in wound care.
While working to serve her staff and assist in research, Rose found out that both of her elderly parents had contracted COVID-19. Whenever she had a break on her shift, Rose would stop by each of their individual hospital rooms at Parkview and see her parents from behind the glass. Her mother eventually died from the virus, and though her elderly father survived, his dementia was so bad that he never realized that his wife was gone. Behind every face is a story, a sorrow, and a spirit to keep going. Before the COVID-19 pandemic, none of these men or women knew what the other was carrying, even though they all worked at Parkview. And then one day, an email appeared in the inbox of all 13,000 health system employees. It was Rose, on video, talking about her parents, sharing her moment of grief, but thanking the hospital for a small act of kindness, allowing her two parents to be in the same room before her mother passed. That her coworkers would do that meant so much to her. Rose told everyone, "I am lucky to be a Parkview employee." Before that, there'd been a video of Dr. Joe giving thanks for the modern technology that had allowed him to see a patient on a video call, a patient who he noticed was slouching in a strange way. Dr. Joe told the patient to immediately go to the hospital, where surgeons discovered a brain bleed and were able to save his life. Around that same time, there had been another video with D'Artagnan Williamson, who was so proud to be helping people afford the medical care they needed. She reminded everyone that loving others was the greatest goal of their work. In his video, Chaplain Will Curry talked more about Job and shared with everyone that in the last few weeks, his grandfather had died from COVID-19. And then his mother. Despite his deep sorrow, Chaplain Will Curry ended his video with a prayer for his co-workers. He prayed to God, "We ask you that you give them a lifted up spirit, not a spirit of defeat." Jimmy Genshin, the ER worker, revealed that she was the one making sure everyone in her emergency department had a mask. The right number, on the right days, in the right hands. No task was too small or too insignificant. And Tony McCarroll, the catering manager, shared that because he had been reassigned, he had found himself preparing special dinner requests. Only later did he realize that he had the quiet, holy privilege of serving others their last meal. Tony's video reminded everyone, what we do, it matters. Every weekday, a new video came out. It was called The Daily Dose. First there were 10, then 20, then 50, then 100. Each one a story, a job, a purpose, a life, a struggle, a prayer. Nurses would watch the Daily Dose during their huddles. Teams would gather to listen and to pray. Others would watch from home, even on their days off. There was rejoicing with rejoicing. There was mourning with mourning. The unseen. Okay, အားလုံးပဲခွန်အားရကြမယ်လို့ယုံကြည်ပါတယ် Lori Whitman ရဲ့ကြီးမားသောယူပါယုံများဗီဒီယိုကိုကြည့်ရှုခြင်းအပြင်သူ့အနေနဲ့သူ့ရဲ့အဖွဲ့အစည်းထဲမှာသူဖျားသခင်ကသူ့ကိုယုံကြည်ပုံအပ်ထားတဲ့ဒီအမှုတော်မြတ်ကိုဘယ်လိုမျိုးထိရောက်အောင်ဖျားသခင်ပေါ်ပြတဲ့ပြောင်းလဲမှုတွေနဲ့လှုပ်ဆောင်သွားလဲဆိုတာကိုသင်ယူရကြမယ်လို့ယုံကြည်မျှော်လင့်မိပါတယ်ဒီနေ့တက်ရောက်လာကြတဲ့ခေါင်းဆောင်များနေပေဆုံကလူကြီးမင်းတီးတီးနဲ့လူငယ်မောင်မယ်များအသင်းတော်မှဆရာသမားများလူငယ်မောင်မယ်များအပေါင်းတို့ဟာသင်ယူခြင်းစိတ်ရှိလို့ဒီမှာရောက်ရှိနေကြတာဖြစ်တဲ့အတိုင်းပဲခံယူနေကြတာဖြစ်တဲ့အတိုင်းပဲအားလုံးလည်းမိမိနဲ့တက်ဆိုင်တဲ့နေပေအသီးသီးဖျားပေးအပ်ထားတဲ့တာဝန်အသီးသီးကိုထ
ထူးခြားမှုရှိအောင် Lori Whitman ကဲ့သို့လှုပ်ဆောင်သွားကြပါစို့ခင်ဗျာကျေးဇူးတင်ပါတယ်Session 2ကနေပြီးတော့မှပြန်လဲကြိုဆိုလိုက်ပါတယ်ဒီအချိန်မှာတော့ Nigeria မှာဆရာမကြီးအီပူကွန်ကနေပြီးတော့မှတင်သာလင်ရွေးချယ်မှုပြုနိုင်တယ်ဆိုတဲ့ဟောပြောချက်ကိုကြားနာသွားကြရမှာဖြစ်ပါတယ်ဆရာမအကြောင်းအသေးစိတ်မိတ်ဆက်ထားပေးတာကိုတော့ဒီဗီဒီယိုလေးဟောပြောချက်မတိုင်ခင်မှာအားလုံးအသေးစိတ်ကြားနာကြရမှာပါဒါကြောင့်အားလုံးကြည့်ရှုခွန်အားယူလိုက်ကြပါစို့ခင်ဗျာခေါင်းဆောင်နိုင်ရဲ့ဘဝမှာကျမတို့ကိုပြောင်းလဲဖို့ဖိအားပေးနေတဲ့ပတ်ဝန်းကျင်ရှိနေတယ်ကိုယ့်ဘက်ကိုခက်ခဲမှုတွေနဲ့ရင်ဆိုင်ရချိန်မှာကျမတို့ကိုအပေးယူလို့ဖို့သွေးဆောင်နေတဲ့အခွင့်အလမ်းတွေရှိနေမယ်ဆက်လက်ရှေ့ဆက်နိုင်ဖို့ဘယ်လိုဆုံးဖြတ်ကြမလဲဒါကကျမတို့ရဲ့နောက်ထပ်ဟောပြောသူကသူ့လုပ်ငန်းမှာတောက်လျှောက်ကိုတွေ့ကြုံခဲ့ရတဲ့မိကုန်းမှာဒီပုကန်အဝရှိကဟာနိုင်ဂျီးရီးယားနိုင်ငံကတမိုးကြီးဆုံးဗန်လုပ်ငန်းအမှတ်တရဖြစ်တဲ့ First Bank of Nigeria Limited ရဲ့ဥက္ကဋ္ဌဟောင်းဖြစ်ပါတယ်။သူမကဆိုရင်တော့share sector ကိုတည်ထောင်သူရဲ့ CEO လည်းဖြစ်တယ်။ဒီဟောပြောချက်မှာဒီပုကန်အဝရှိကကျမတို့ရဲ့တမိုးတွေနဲ့တမာရီတွေကိုဘယ်လိုကောက်ွယ်ဆောက်ရှောက်မြင့်တင်ရမလဲဆိုတာပြောပြသွားမှာပါ။ဖီအားမြင်လာချိန်မှာအနာဂတ်ကမသိကြဘူး။2020မှာအဘူကန်အဝရှိကForbes magazine ကပေးအပ်တဲ့ African လူမျိုးအမျိုးသမီးဥက္ကဋ္ဌဆုကိုရရှိခဲ့တယ်။ပြီးတော့ International Women Entrepreneurial Challenge ကိုလက်ခံရရှိခဲ့သူပထမဆုံးနိုင်ဂျီးရီးယားနိုင်ငံသားဖြစ်ခဲ့တယ်။ဒီချက်တွေကြောင့် Ibukan Awashika ကို Global Leadership Summit ကပေါင်းစည်းကြိုးစားအပ်ပါတယ်။ကျေးဇူးကပါပါအလွန်နှွေးထွေးစွာကြိုးဆိုလို့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ဒါက Summit မှာကျမရဲ့ဒုတိယအကြိမ်ပါ။ပထမအကြိမ်အနေနဲ့လွန်ခဲ့တဲ့နှစ်များစွာအကြာကအဲ့ဒီနှစ်ကခန်းထားတဲ့ယူပါယုံ Grander Vision ဇလတ်တစ်ခုအနေနဲ့ကျမအကြောင်းဟောပြောခွင့်ရခဲ့လို့ပါအဲ့တော့ကအလွန်ပျော်ရွှင်ခဲ့ရတယ်ခုတော့ဒီစီမြင့်ပေါ်ကနေကျမရဲ့အသွေးခေါ်တွေကိုဝေငှသွားရမှာမို့ပိုပြီးကြည်လူပီတိဖြစ်ရပါတယ်ဒီမှာရှိတဲ့ကျမရဲ့အကိုစမတီယာမီကိုလည်းကျေးဇူးတင်တယ်ကျမသူ့ကိုမြင်ရမယ့်နေရာမှာရှိနေပြီးကျမကိုအားပေးနေလို့လေပြီးတော့ဖိတ်ခေါ်တဲ့ GLS အဖွဲ့ကိုလည်းကျေးဇူးတင်ပါတယ်လူသားတွေအနေနဲ့ကျမတို့ရွေးချယ်နိုင်စွမ်းရှိနေတာကိုတခါတလေကျမတို့မေ့နေတတ်ကြပါတယ်ကျမတို့ဘဝကိုထိန်းနိုင်တဲ့ခလို့ကျမတို့လက်ထဲရှိနေတာကိုလေရွေးချယ်ရမယ်သူတွေကကျမတို့တွေဆိုတာရောပေါ့ကိုဘယ်သူလဲကိုဘာတွေလုပ်ပြီးဘယ်သူဖြစ်လာလဲဆိုတာကိုလေဘဝရဲ့အခြေအနေတိုင်းမိနစ်တိုင်းမှာတွန်းပိုးတဲ့အရာတွေရှိပေမဲ့အဲ့ဒီအခြေအနေမှာနောက်ဆုံးရွေးချယ်မှုကိုသင်ကပဲလုပ်ရတာဖြစ်တယ်သင်ကိုယ်တိုင်ရွေးချယ်တဲ့အတိုင်းပဲသင်ကိုယ်တိုင်ဖြစ်လာတာပါဘာဖြစ်လို့လဲဆိုတော့နေ့တိုင်းသင်ရဲ့ရွေးချယ်မှုတွေတိုင်းမှာအကျိုးဆက်တွေရှိပြီးအဲ့ဒီရွေးချယ်မှုတစ်ခုစီကသင်ဘယ်သူလဲဆိုတာကိုဖြစ်လာစေလို့ပဲဒါကြောင့်အခြေအနေတိုင်းမှာသင်ဘယ်သူဆိုတာကိုရွေးချယ်ပြသနိုင်သူဟာသင်ပဲဆိုတဲ့အကြောင်းဟောပြောတော့မှာဖြစ်ပါတယ်ဘဝမှာဘယ်လောက်ထိရောက်အောင်သွားဖို့ကိုရွေးချယ်သူကသင်ပါပဲအဲ့ကိုရောက်ဖို့လဲသင်ပဲရွေးချယ်လှုပ်ဆောင်ရတာပါမှန်ကန်တဲ့ပညာရေးကိုရဖို့အတွက်စုပ်ပြတ်ဆက်ကလှုပ်ဆောင်ခြင်းအခက်အခဲတွေကိုအကောင်းပဲဦးလဲလိုက်ခြင်းနဲ့ပေါ့အကြောင်းကစောကကြားခဲ့ရလို့စိန်ခေါ်မှုတွေကကျမတို့ကိုနှိမ့်မြုပ်စေဖို့မလိုအပ်ဘူးစိန်ခေါ်မှုတွေကြောင့်ကျမတို့နှိမ့်မြုပ်သွားတာထက်ထိတ်ဆုံးထိရောက်အောင်တက်လှမ်းမှုဆုံးဖြတ်ကြဖို့လိုပါတယ်သင်ဘဝရည်မှန်းချက်တွေကိုဘယ်လောက်ထိပြင်းပြောင်းချင်လဲဆိုတာသင်ကပဲရွေးချယ်နိုင်တာကိုဘဝကကျမတို့ကိုကိုယ်ကောက်ပြစ်လိုက်စေချိန်မှာကျမတို့ဘာလုပ်ကြမလဲမြန်မြန်ရှုံးပေးလိုက်မလားဒါမှမဟုတ်ကျမတို့ရောက်ချင်တဲ့နေရာကိုရောက်တဲ့အထိတိုက်ပွဲဝင်သွားကြမလားဆိုတာကိုစဉ်းကျင်ကြရအောင်သင်အတိုင်းဝိုင်းပေါ်သင်တက်ရောက်ပုံကိုလည်းသင်ကပဲရွေးချယ်နိုင်တယ်ဗိုက်စာနေတဲ့ကလေးနဲ့ကြုံတဲ့အခါသင်မှာစားကြပိုရှိရင်ပေးမလားမပေးဘူးလားသင်ရွေးချယ်နိုင်တယ်အဲ့ဒါသင်အတိုင်းဝိုင်းပေါ်ဘလို့ဩစာလွှမ်းမှုမလဲဆိုတဲ့သင်ရွေးချယ်မှုပဲ
တဲ့အိမ်ကြီးချက်မှာတဲ့ဟာငိမ့်ချမ်းရေးနဲ့တဲ့ဟာညီညွတ်ရေးတန်တမန်နဲ့ကောင်းတဲ့တမန်ဖြစ်နေရင်တဲ့ရွေးချယ်မှုကြောင့်ပဲအဲ့ဒီလိုမတူကွဲပြားမှုကိုတင်ဖြစ်စေခဲ့တာပါတဲ့ရဲ့ဘဝခီးကိုဘယ်လိုတန်ဖိုးစနစ်တွေနဲ့လမ်းညွှန်ပေးမလဲတင်မဲ့ဆုံးဖြတ်နိုင်တယ်တဲ့လုံးချင်တာတွေကိုအဲ့ဒါတွေကအရေးကြီးလားမကြီးလားစဉ်းစားပြီးတော့ဆုံးဖြတ်လုပ်ကင်တာကလည်းတင်မဲ့ပထမဆုံးစီးပွားရေးကိုအသက်20မိမငယ်တယောက်နေနဲ့စတင်ခဲ့တာမှတ်မိသေးတယ်ကျမရဲ့ကြီးပြင်းလာခဲ့တဲ့ပုံနဲ့အမအမှန်ဝေဖန်ပိုင်းခြားနိုင်စိတ်ပေါ်မူတည်ပြီးကျမရဲ့စီးပွားရေးကိုတိဆောက်ရမှာကျမကိုလမ်းညွှန်ပေးမယ်အချက်နှစ်ချက်ကိုလိုချင်ပြီးကျမဆုံးဖြတ်ချက်ချခဲ့တယ်ကျမရဲ့စီးပွားရေးအတွက်ပေါ့အလုပ်တစ်ခုရဖို့ဘယ်တော့မှယောက်ျားတောင်နဲ့မအိပ်ဘူးနံပါတ်1အလုပ်တစ်ခုရဖို့ဘယ်တော့မှလက်ထိုးမှာမဟုတ်ဘူးကျမကြီးပြင်းလာတဲ့အနီးနာပတ်ဝန်းကျင်မှာအဲ့ဒီဆုံးဖြတ်ချက်ဟာဒီမန်းချက်ကိုကြီးမထားတဲ့မိမငယ်တယောက်ရဲ့စံပြမြင်ဖြစ်ပုံရတယ်အဲ့တော့အံ့ဩစရာတွေမလုပ်နိုင်အောင်ကျမကိုတားဆီးထားတဲ့အရာတွေရှိနေပုံပါပဲဒါပေမဲ့3နှစ်ကျော်မှကျမလုပ်ငန်းစခဲ့ပါတယ်ကျမအဲ့ဒီတံမိုးတွေကိုဖတ်တွင်ရင်းနဲ့မတူကွဲပြားတဲ့အခြေအနေတွေအောက်မှာရင်ဆိုင်တိုက်ခိုက်ရင်ဆိုးဆိုးရွားရွားမဖြစ်ခဲ့ဘူးအောင်မြင်တဲ့ဘဝတစ်ခုတိဆောက်တုန်းကလေကိုရိုင်းပေါ်သစ္စာရှိပါတဲ့ကိုတဲ့သစ္စာရှိပါဒါကကျမဟန်ပန်နဲ့ရှေ့စပီးယားကားကိုကိုးကားချက်ဖြစ်တယ်ကျမတို့အားလုံးနေ့တိုင်းမှန်ကြည့်ဖြစ်ကြတယ်ဘယ်သူကိုမြင်ရလဲတဲ့ကိုသူတစ်ပါးမြင်ချင်တဲ့ပုံလားတဲ့အရှိတိုင်းပုံလားတဲ့စစ်မှန်ပုံကိုဘယ်ဟာတွေကဖုံးကွယ်ထားလဲတခြားသူတွေကတင့်ကိုဘာပဲပြောတင့်ကိုတင်ကြောင်ဘာသိထားလဲအဲ့အတွင်းစိတ်မှာရှိနေတာတွေကရောဘာလဲတင့်မှာပိုင်ဆိုင်ထားတဲ့လှုပ်ဆောင်မှုတွေအဲ့ဒီတိုင်ထားတဲ့ယူပါယုံနဲ့ရီမန်းချက်အမေဖြစ်ခြင်းနဲ့ဇနီးဖြစ်ခြင်းအဖေဖြစ်ခြင်းနဲ့လင်ယောက်ျားဖြစ်ခြင်းမှာပြမြုပ်နေရင်တင့်သားသမီးအတွက်အကောင်းဆုံးဖခင်မိခင်မဖြစ်နိုင်တော့ဘူးဒီတခြားကဏ္ဍတွေကတင့်အာယုံကိုတွေ့ဖန်စေရင်ဒါအပြင်
အဲ့ဒီရီမန်းချက်ကနေကျမတို့ကိုဝေးကွာစေရင်အကောင်းဆုံးယောက်ျားအကောင်းဆုံးမိန်းမတင်လုံးဝမဖြစ်နိုင်ဘူးကိုအတွက်မှန်ကန်တဲ့ရွေးချယ်မှုတွေလုပ်နိုင်ကြောင်းနားလည်ဖို့ကျမတို့အားလုံးအတွက်အဲ့ဒီတော့ချက်ကဘာများဖြစ်မလဲသွေးတော်စဉ်းစားရတဲ့လေးချိန်ကတစ်ခုနဲ့စလိုက်ကြစို့ကျေးဇူးပြုပြီးတော့မိကိုနေကိုချရဲစေခြင်းနဲ့ဒီသင်ခန်းစာဟောပြောချက်အတွင်းကျမကိုတင်တို့အနေနဲ့အဖြေပြည့်စုံပေးစရာမလိုပါဘူးဒီဟောပြောချက်တစ်ခုလုံးအတွက်နော်တင့်အနေနဲ့အိမ်ပြန်သွားပြီးတဲ့နောက်ဒီမိကိုနေကိုကိုဟာကိုဖြည့်စေခြင်းနဲ့တင့်ဖြေတွေကိုကျမမဖတ်ချင်ဘူးဘယ်သူမှလည်းဖတ်စရာမလိုပါဘူးအဲ့ဒါကတင့်ကိုတင်ရေးတဲ့စာပါတင့်ကိုတင်ထွေးဆက်ဆံနေခြင်းပါပဲတင့်မိကိုနေကိုတင်ကိုယ်တိုင်သိဆိုနေတာဒါပေမဲ့တင့်ကိုတင်တက်စာရှိဖို့တတိယပါဘယ်သူ့ကိုမှအဲ့ဒါကိုဖတ်ရမလားလို့မေးစရာမလိုဘူးဒါပေမဲ့တင့်ရဲ့မှတ်စုဖြစ်စေပါတင်ရှေ့ဆက်သွားဖို့ဆုံးဖြတ်ချက်တွေကိုလက်ညှိုးပေးမဲ့မှန်ကန်တဲ့မိကိုတွေကိုဖြေဖို့ခွင့်ပြုတဲ့စိတ်ဆက်မှုတစ်ခုပါပထမမိကိုကတင်ခုဘယ်နေရာမှာလဲဝေလိုခရက်ခမ်းမရဲ့ဘယ်နေရာမှာတင်ရှိနေလဲလို့မေးနေတာမဟုတ်ဘူးနော်တင်ဘွားခီရဲ့ဘယ်နေရာမှာရှိနေလဲလို့မေးနေတာပါတင်ဘွားရဲ့ဘယ်အစ်စ်မှာတင်ရှိနေလဲကျင်းတဲ့ဆယ်နေရာမှာလားတင်ဘွားခီရဲ့ဘယ်နေရာမှာရှိနေတာလဲလို့ကျမမေးနေတာပါတင်ခုဘယ်နေရာမှာလဲတင်ဘွားရဲ့ဘယ်အစ်စ်မှာတင်ရှိနေလဲကျင်းတဲ့ဆယ်နေရာမှာလားဒါမှမဟုတ်မကျင်းတဲ့ဆယ်နေရာမှာလားပြီးတော့တင်းရဲ့အသက်50အသက်30အသက်80မှာဖြစ်ချင်တာတွေဖြစ်နေပြီလားတင်းခုဘယ်နေရာမှာလဲပြီးတော့ဒီမိကုန်းကိုရိုးသားစွာတင်ဖြေဆိုပါကဲအဲ့မိကုန်းနေဖြေပြီးသွားရင်အခုဒုတိယမိကုန်းစီသွားကြရအောင်တင်းကိုတင်ဘယ်သူလို့ထင်လဲတင်းယောက်ျားကတင်ဘယ်သူလို့အချိန်ချင်းပြောပြတဲ့လူကိုပြောတာမဟုတ်ဘူးနော်တင်းတစ်ထဲကပြောတဲ့တင်ဘယ်သူလဲဆိုတာမဟုတ်ဘူးတင်းအိမ်ကြီးချင်းကပြောတဲ့တင်ဘသူလဲဆိုတာမဟုတ်ဘူးတင်းအမေကတင်းဘဝတစ်လျှောက်လုံးတင်ဘသူဖြစ်ကြောင်းပြောတဲ့ဟာမဟုတ်ဘူးတင်းကိုတင်းမြင်တဲ့မြင်ကဘာလဲတင်းကိုတင်းဘလို့မြင်လဲပေါ့တင်းဘလို့လူလဲဆိုတဲ့တင်းရဲ့အသွေးစိတ်ကနေနားလည်မှုကဘာလဲတင်းဘသူဖြစ်နိုင်လဲဆိုတဲ့တင်းနားလည်မှုကဘာလဲတင်းကိုတင်းဘသူလို့ထင်လဲပြီးတော့နောက်ထပ်မိကုန်းကတင်သွားလာနေတာဘာကြောင့်လို့ထင်လဲတင်ဘယ်နေရာကိုသွားကြတာလဲတင်သွားနေတာဘာကြောင့်လို့တင်ထင်လဲတင်ဘယ်သွားနေလဲဆိုတာမသိရင်ဘယ်လမ်းကိုမှတင်မရောက်နိုင်ဘူးတင်ခရီးသွားနေတာပါတင်မှာအလုပ်ကန်ရှိတယ်အလုပ်ရှိတယ်အဲ့အလုပ်ကတင်ကိုဘယ်စီဥဆောင်သွားမှာလဲတင်အလုပ်ကန်ရဲ့ဥတီယာကဘယ်နေရာဖြစ်မလဲတင်နေတိုင်းလှုပ်ဆောင်နေတဲ့ဥတီယာကဘာဖြစ်ပြီးတော့တင့်ကိုတင်တွဲဘာလုပ်နေလဲတင်ခုသွားနေတဲ့ခရီးကတင်တကယ်သွားခြင်းနဲ့နေရာကိုခေါ်ဆောင်သွားတဲ့ခရီးရောဟုတ်ရဲ့လားတင့်ကိုတင်အခုဘယ်နေရာရောက်နေတယ်လို့ထင်လဲအခုအပေါ်စုမေးခွန်းမေးပါမယ်အဲ့ဒီမေးခွန်းကတင်မရှင်တန်ဘူးသေးတဲ့မေးခွန်းတော့မဟုတ်ပါဘူးအသက်တွေဘယ်လောက်ရှိကြလဲဆိုတာသိချာမသိတော့အသက်90အသက်80 80ဆိုပြီးအဲ့ဒီလိုမျိုးကျမအများကြီးပြောမိတာပါတင့်ကိုစဉ်းစားစေချင်တာကဒီအသက်အရွယ်တွေထဲတင်မပါသိရင်လည်းလူတို့ပို့လျှော့လုပ်ပါအသက်အရွယ်ကအဓိကမကြပါဘူးအဲ့ဒါပြီးသွားတဲ့အခါတင်ဘဝကိုချမှတ်ပြီးတဲ့အခါတင်သက်ရှင်တဲ့ဘဝအကြောင်းစာအုပ်ကိုတင်ပြန်ဖတ်နေရတယ်လို့ယူဆပြီးတော့တင်ဘဝကိုဘယ်လိုမျိုးအဆုံးသတ်ချင်လဲစိတ်ကူးစေချင်တယ်အဲ့ဒီစာအုပ်ထဲမှာတင်ပါဖတ်ချင်လဲတင်းရဲ့အမွေအနှစ်တွေကိုဘယ်လိုမျိုးဖြစ်စေချင်လဲတင်းဘဝဇလန်အကြောင်းသူများတွေဘယ်လိုပြောပြကြတာကိုတင်ကြိုက်တယ်လဲတင်းဘဝကုန်သွားရင်တင်းဘဝကိုဘယ်လိုအဆုံးသတ်စေချင်လဲဒီနေ့ဟာကဘာကြီးပေါ်တင်းနောက်ဆုံးနေ့ဖြစ်ပြီးတင်းရှင်တန်ခဲ့တဲ့ဘဝအကြောင်းစောင်းကိုတင်ဖက်ရမယ်ဆိုရင်အဲ့ထဲမှာတင်ဘာတွေဖက်ချင်လဲဒီမိကိုရဲ့လှပတင့်တယ်မှုကတင်းတို့အသက်မရှင်ဘူးသေးရဲ့ချက်သေးရမယ့်ဘဝနဲ့ပတ်သက်ပြီးစိန်ခေါ်နေတာပါတင်ဘွားကိုဘလို့ဆုံးသက်ချင်လဲဆိုတာကိုဟာနဲ့ကိုပုံဖော်ပြီးရင်တင်ဘွားနောက်ဆုံးနဲ့ဘလို့ဆိုတာပုံဖော်ပြီးရင်တင်ထားခဲ့ခြင်းနဲ့တင်မွေနဲ့ကိုပုံဖော်ပြီးရင်ပေါ့တင်ပြန်သွားတဲ့အခါတင်ခုရောက်နေတဲ့နေရာနဲ့ရောက်ချင်တဲ့နေရာနှစ်ခုအကြောင်းစမ်းစစ်မှုလုပ်ကြည့်ပါကိုလက်တွေကိုတင်ဖြည့်ပြီးတဲ့နောက်မှာကြံသေးတဲ့အချိန်ကိုဘလို့ရှင်းသန်သွားခြင်းလဲပုံဖော်ဖို့ရန်တင်နေနဲ့စတင်ဆုံးဖြတ်ပါတင်မှာ9နှစ်ထက်ပို့ပြီးတော့ရှိနေသေးတာ10နဲ့250ပို့ရှိနေသေးတာကကိစ္စမရှိပါဘူးမတော်တဆထွက်ခွာသွားတာထက်တမင်တကာယူရချက်ရှိတင်နေထိုင်သွားဖို့ကသာအဓိကပါတနည်းနည်းနဲ့ကျမတို့အားလုံးသိကြရမှာပါကျမနိုင်ငံမှာလူတွေကရှင်းတဲ့နေုံ
လိမ့်မယ်အသက်ရှင်နေုံပဲလို့ဆိုလိုတာပါလူများလို့ဒီလိုတင်လုံးလိုက်ရုံပဲတဲ့အစိပ်ပိုင်းတစ်ခုဖြစ်လောက်ရုံပဲပေါ့တင်ရထားဘူတာယုံကိုသွားတဲ့အခါမြောက်ဘူတာယုံနဲ့လဲလျှောက်တဲ့အခါနယူးယောက်မှာလို့ပေါ့လူအုပ်ကြီးတောက်ရှိရဲသွားလာနေကြတယ်တင်ကအဲ့ထက်ကတစ်စိတ်တစ်ပိုင်းမျှတာပါအဲ့လူအုပ်ကြီးထဲမှာတင့်ကိုဘယ်သူမှထူးခြားစွာမမြင်နိုင်ဘူးအเจ้าကလူအုပ်ထဲမှာတင်ပြောင်းနေလို့ပုံပေါ်လွင်ခြင်းမရှိနေလို့ပါအသက်ရှင်ုံပဲရှင်နေတယ်လူများစွာကလည်းအဲ့လူအုပ်ထဲမှာပဲလူတွေများကြီးဟာခေါင်းဆောင်မှုခေါင်းစဉ်အောက်မှာရှိနေကြတာအံ့ဩမိပါတယ်သူတို့ကိုခေါင်းဆောင်မှုပေးနေတဲ့လူတွေမရှိဘဲနဲ့ပေါ့ကျမကတော့သူတို့ကိုနောက်လိုက်ခေါင်းဆောင်တွေလို့ခေါ်ပါတယ်သူတို့ကိုယ်တိုင်နောက်လိုက်ဖြစ်နေတဲ့ခေါင်းဆောင်တွေကတခြားသူတွေကိုနောက်လိုက်ယုံလိုက်ဖို့ခေါင်းဆောင်နေကြတယ်သူတို့လှုပ်ရှားမှုကိုမောင်းနေနေတဲ့ထူးခြားတဲ့ယူပါရောသူတို့မှမရှိကြဘူးသူတို့ဟာလူတွေအားလုံးကိုသူတို့နဲ့အတူခေါ်သွားတယ်တဲ့ရဲ့ယူပါရောကဘာလဲတင်ဘလိုမျိုးဆုံးသက်ချင်လဲအခုရှိနေတဲ့နေရာကနေဒီခရီးကိုဘလို့ပုံဖော်မလဲစီမံကိန်းတိုင်းတင်ဘလိုမျိုးပြီးစီးနိုင်မလဲဟုတ်တယ်ဒီကနေ့ကုန်သွားမယ်ဒါပေမဲ့ဒီနေ့ရှိနေတယ်လို့မနေ့ဖြန်ဆိုတာရှိလာအောင်ပါမို့ဘယ်တော့မှနောက်မကြဘူးတဲ့စီမံကိန်းရဲ့တိုင်းတဲ့ရဲ့ဘဝကိုပြန်ဆောက်ဖို့အခွင့်အရေးရှိတယ်တဲ့ယူပါယုံနဲ့ကိုက်ညီပြီးတည်ရည်မှန်းချက်တွေကိုအားပေးတဲ့ရွေးချယ်မှုတွေချမှတ်ဖို့အခွင့်အလမ်းတွေတင်မှာရှိနေပါတယ်ပြန်ဆောက်ဖို့အခွင့်အလမ်းတွေရှိတယ်စတင်ဖို့အခွင့်အလမ်းရှိတယ်တင်ရွေးချယ်မှုတွေကြောင့်တသက်တာမှာဘဝတွေအများကြီးနဲ့တင်ရှင်တန်နိုင်တယ်ဘယ်ရာတွေမဆိုတင်ရှင်တန်လို့တဲ့ဘဝမှာတင်အသက်ရှင်နိုင်တယ်တင်ကိုပေးထားတဲ့ဘဝပဲမဟုတ်ဘူးတင်မှာရွေးချယ်နိုင်စွမ်းရှိနေလို့ပါပဲတခါတလေအဲ့ဒီရွေးချယ်မှုလုပ်ဖို့တင်အဖိုးခပေးရတယ်အခရီးကိုပြန်ဆောက်ဖို့အဖိုးခပေးရတယ်အဲ့ဘဝစီစဉ်ကိုပြန်ညှိဖို့ဖိုးခတွေပေးရတယ်အဲ့ဒီလိုလှုပ်ချင်းကြောင့်တင်စီမံကိန်းအတိုင်းကောင်းကောင်းပြီးစီအောင်တင့်ကိုတင်ပြင်ဆင်ပေးရတယ်အဲ့ဒီအဝေးထိတ်ခလုတ်ကတက်လက်ထဲမှာဆိုတော့အဲ့စီမံကိန်းကိုတင်ထိန်းချုပ်ထားပါတယ်ကဲတင့်ရွေးချယ်မှုကိုဘာကမောင်းနေလဲတင့်တန်ဖို့တင့်ပန်းနိုင်တွေနဲ့တင့်ရီမှန်းချက်တွေကပါအเจ้าကတင်ရွေးချယ်မှုလုပ်တဲ့အခါတိုင်းတင့်ရွေးချယ်မှုတိုင်းမှာအကျိုးဆက်တွေရှိတယ်အချိန်တိုင်းဘယ်လားညာလားသွားဖို့တင်ဆုံးဖြတ်တယ်အနစ်နာခံမှုတွေရှိတယ်အေတော့မဟုတ်ပြီးအတွက်အခွင့်အရေးကုန်ကြစည်ရှိတယ်တင်မှာအစီအစဉ်ချထားတာမရှိရင်ဘီမဟုတ်ပဲအေကတဲ့အတွက်အကောင်းဆုံးဘာကြောင့်ဖြစ်လဲဆိုတာသိနိုင်မှာမဟုတ်ဘူးဘီကငွေနဲ့ပတ်သက်နေုံတက်တက်ပဲလားတို့မဟုတ်တန်ဖိုးထားမှုနဲ့ပတ်သက်ရုံပဲလားဘဲကမှန်ဘဲကမှားဆိုတာနဲ့ပတ်သက်ရုံပဲလားတို့မဟုတ်တခြားသူတွေပြောတာအမှန်လားအမှားလားဆိုတာနဲ့ပတ်သက်ရုံပဲလားဆုံးဖြတ်ချက်တွေရဲ့လဲညွန်နေရမှာကဘာတွေလဲဒါကဘာကြောင့်ရေးကြီးလဲသင်သိထားလားလမ်းဆောင်လမ်းကွာတွေမှာကိုရှာဖွေတွေ့ရှိရတဲ့ဘဝရဲ့ချိန်ခဏလေးတွေရှိကြတယ်လမ်းဆောင်လမ်းကွာရောက်ချိန်မှာတင့်ပြင်းထန်တဲ့စမ်းသက်ချက်ကဘာလဲသင်ဘဝလမ်းဆောင်လမ်းခွာတွေမှာမှန်ကန်တဲ့ဆုံးဖြတ်ချက်ချဖို့တင့်တွေအရေးကြီးတဲ့ချက်ကဘာလဲအဲ့ဒီစဉ်းစားဆင်ခြင်ခြင်းတွေကဘာလဲဘာပဲဖြစ်ဖြစ်ငါဒီလမ်းကိုမသွားဘူးလို့သင်ဘယ်လိုဆုံးဖြတ်မလဲငါ့ကိုဘာကြီးပဲလာပေးပေးငါဖွဲ့စည်းကိုငါသစ္စာမဖောက်ဘူးလို့သင်ဘယ်လိုမျိုးဆုံးဖြတ်ထားလဲငါရှိမှသူ့ကိုယ်သူဝါကြွားနေတဲ့မိန်းမကဘလောက်ပဲလှလားငါရဲ့ဇနီးပေါ်ငါသစ္စာမဖောက်နိုင်ဘူးဆိုတာသင်ဘယ်လိုဆုံးဖြတ်လဲငါရဲ့ဖွဲ့စည်းကိုသစ္စာဖောက်ပြီးပြိုင်ဘက်စီကိုကုမ္ပဏီရဲ့လှုပ်ဝက်ချက်တွေရောင်းမစားဘူးလို့သင်ကိုဆုံးဖြတ်စေတာကဘာလဲအကြောင်းကကျမဘဝကိုလဲညွန်နဲ့တိကျတဲ့တန်ဖိုးတွေရှိနေလို့ပဲကျမရဲ့ဘဝအကြောင်းစာအုပ်ပြီးဆုံးသွားချိန်မှာလဲကျမဖတ်ချင်တာကဂုံတီရှိပုဂ္ဂိုလ်အကြောင်းပါတဲ့တိတ်ခါရှိခဲ့တဲ့သူအကြောင်းပါတဲ့စောက်တော့အဖြစ်ပဲဖတ်ချင်လို့ပါဒီစောင်းမှာအကျင့်ကောင်းတဲ့လူတစ်ယောက်အကြောင်းပြောတဲ့အတိုင်းသက်ရှင်ခဲ့သူအကြောင်းပါတဲ့ရဲ့ကိုကျိုးအတွက်ပဲလားအများကောင်းကျိုးအတွက်ရောသင်စဉ်းစားလားခံမှန်းကြည့်ရအောင်အများကောင်းကျိုးဟာအမြဲတမ်းပုဂ္ဂိုလ်ရေးရာကောင်းကျိုးဖြစ်စေတတ်လို့ပါတဲ့အိမ်ကြီးချင်းနဲ့တဲ့တိုင်းဝိုင်းအတွက်ကောင်းတာတွေဟာတဲ့အတွက်လုံးလုံးကောင်းပါလိမ့်မယ်အကြောင်းကကျမတို့တိုင်းဝိုင်းနေပိုကောင်းလာပြီကျမတို့အားလုံးအတွက်ပိုကောင်းအောင်လှုပ်လာကြမှာမို့လို့ပါစစ်မှန်တဲ့ခေါင်းဆောင်ဖြစ်ချင်ရင်ကျမတို့ဟာကိုထက်ပိုပြီးကြီးဖို့လိုပါတယ်ယူပါရုံရှိရဲ့ခေါင်းဆောင်မှုမှာဆိုရင်တဲ့အနေနဲ့ချက်ချင်းလိုအပ်ချက်တွေကို
ကျော်လွန်ပြီးတော့မြင်